ဆိုတော့ဒီနေရာမှာဘုရားကဒီလွင်ပြင်ကြိုက်ဝမ်းမှာအောင်မြင်စေတဲ့ဘုရားရဲ့ရွေးချက်နှစ်ခုရှိတယ်တစ်တစ်ချက်ယန်သူကဒီကြိုက်ဝမ်းထဲမှာသူ့ရဲ့သားသမီးကိုထိပိုင်ခွင့်မရှိဘူးသူဟာဟလာသူ့ရဲ့သားသမီးကိုကြိုက်ဝမ်းထဲမှာလဲကူညီမဆထောက်ပံ့ပြီးအောင်မြင်စေတဲ့ဘုရားဖြစ်တယ်ဆိုတာကိုယန်သူကိုသိစေချင်တယ်နှစ်တစ်ချက်မင်းကောင်းလို့ငါကယ်တာမဟုတ်ဘူးဘုရားသိစေချင်တယ်ငါရဲ့ကယ်တင်ခြင်းကမကောင်းတဲ့မင်းကိုငါစီကိုပြန်လှည့်လာဖို့ငါရဲ့မေတ္တာကိုဖော်ပြခြင်းဖြစ်တယ်ငါမင်းဘက်မှာယက်တီခြင်းကိုဖော်ပြခြင်းဖြစ်တယ်ဆိုတာကိုဘုရားသိစေချင်တယ်ငါသည်ထာဝရဖြစ်ကြောင်းထာဝရဘုရားဖြစ်ကြောင်းကိုသင်တို့သိရကြလိမ့်မယ်ဆိုတော့ဒီနေ့ဖခင်နဲ့တွားလာတဲ့အခါမှာကျွန်တော်တို့ဒီတောင်ထိပ်တွေကိုတိတ်နှက်တတ်ကြတယ်လူတိုင်းကတောင်ထိပ်ကိုနှက်တတ်တယ်တောင်ထိပ်ဆိုတဲ့အထိပ်ပဲကပါလေကိုယ့်ရဲ့အတ္တမှာအောင်မြင်နေတဲ့အချိန်ကိုယ့်ရဲ့အတ္တမှာအဆင်ပြေနေတဲ့အချိန်ကိုယ့်ရဲ့အတ္တမှာချီးမွမ်းစရာအကြောင်းနဲ့အများကြီးတွေ့နေတဲ့အချိန်ဘာကိုကြည့်ကြည့်ချီးမွမ်းစရာကြည့်ပဲဟာအလုတ်ချီလဲချီးမွမ်းစရာတာသမီပညာရေးကြည့်လဲချီးမွမ်းစရာကျမ်းမာရေးကြည့်လဲချီးမွမ်းစရာဝင်ငွေကြည့်လဲချီးမွမ်းစရာနေရထိုင်ရေးကြည့်လဲချီးမွမ်းစရာဖြစ်နေတဲ့အချိန်ဟာဒီချိန်မှာတော့ငါ့ကိုစာရန်လုံးဝဆွဲချလို့မရငါဘတော်မှာဟလာငါတက်တာတည်းမှညီးတွားတန်ဆိုတာထွက်လာတော့မှမဟုတ်ဘူးလို့ကျွန်တော်တို့တွေးမိတတ်တဲ့အချိန်မျိုးအဲတောင်ထိပ်အတွေ့အကြုံဖြစ်တယ်အဲ့တော့အဲ့ဒီအတွေ့အကြုံကိုလူတိုင်းနှစ်သက်တယ်ဒါပေမဲ့ဖျားကလေသူ့ရဲ့လမ်းကြောင်းထဲမှာကျွန်တော်တို့ခေါ်တဲ့အခါမှာတောင်ထိပ်တစ်ခုမှပဲဖျားအမြဲတမ်းကျွန်တော်တို့ကိုထားလေမရှိဘူးပြန်ပြောပါမယ်ဖျားကတောင်ထိပ်တစ်ခုမှပဲဖျားအမြဲတမ်းထားလေမရှိဘူးမောရှိကိုဖခင်ကခေါ်တဲ့အခါမှာဟောရက်တောင်ကိုခေါ်တယ်ဟောရက်တောင်မှာဖခင်နဲ့တွေ့ပြီးတဲ့အခါမှာမောရှိကတောင်အဲ့ဒီဟောရက်တောင်ကနေပြန်ဆင်းရတာပဲပြီးတဲ့အခါမှာသီနာတောင်ပေါ်ပြန်တက်ရတယ်သီနာတောင်ပေါ်ဒုတိယအချိန်ပြန်တက်တယ်ပထမအချိန်ပြန်တက်တယ်ဒုတိယအချိန်ပြန်တက်တဲ့အခါမှာမောရှိရဲ့အသက်တာကမတူတော့ဘူးပြောင်းသွားတယ်ပြောင်းသွားတယ်အထိပယ်ကပါလဲကျွန်တော်ရဲ့အသက်တာကိုဖခင်ကအခုအချိန်တွေထက်တာ၍တာ၍တာ၍ညှစ်မာတဲ့အသက်တာကိုဖခင်ပေးချင်တယ်အခုရှိတဲ့အောင်မြင်ခြင်းနဲ့တာရဲ့ချီးမားတဲ့အောင်မြင်ခြင်းကိုဘုရားပေးခြင်းနဲ့အခုရှိတဲ့ဖွင့်ပြခြင်းထက်တာရဲ့ချီးမားတဲ့ဖွင့်ပြခြင်းကိုဘုရားပေးခြင်းနဲ့အခုရှိတဲ့ဘုရားနဲ့ယင်းဤကြွမှုမှုထက်တာရဲ့ချီးမားတဲ့ယင်းဤကြွမှုကိုဘုရားပေးခြင်းနဲ့အဲ့ဒီအရာကအခုရှိတဲ့နေရာမှာမရနိုင်ဘူးနောက်တစ်နေရာကိုသွားဖို့လိုတယ်အဲ့တော့တောင်ထိပ်တွေတောင်ထိပ်တွေကျွန်တော်တို့အသက်တာထဲမှာရှိတော်ညာလဲအဲ့ဒီတောင်ထိပ်တစ်ခုနဲ့တစ်ခုကိုဘုရားကကျွန်တော်တို့ကိုဖြတ်လန်းနဲ့ခေါ်မှာမဟုတ်ဘူးတောင်ထိပ်တစ်ခုနဲ့တစ်ခုရောက်ဖို့အတွက်ခြံဝန်းကိုဖြတ်ကြမှာဖြစ်တယ်လွင်မြင်ကိုဖျက်ရမှာဖြစ်တယ်တောင်ပေါ်ကနေကျွန်တော်တို့ဆင်းရမယ်နေရောက်လာလိမ့်မယ်ဒါကြောင့်ဒီနေ့ဒီမှာရှိတဲ့ညီကောင်မများမိဘများပြင်ဆင်ထားပါဖျားနဲ့သွားတဲ့အခါမှာတောင်ထိပ်ကြီးပဲရှိတာမဟုတ်ဘူးနော်ဂျိုင်ဝမ်းလည်းရှိတယ်ကိုကကို့ကြံစီနဲ့သွားတဲ့အခါမှာလည်းတောင်ထိပ်ရှိတယ်ဂျိုင်ဝမ်းရှိတယ်ဒါပေမဲ့အဲ့ဒီတောင်ထိပ်မှာလည်းစစ်ရှုံးတယ်ရှော့လုနဲ့အပေါင်းပါတွေကတောင်ထိပ်မှာပဲသူတို့စစ်ရှုံးခဲ့ကြတာတောင်ထိပ်မှာပဲသူတို့တည်ခဲ့ကြတာဖျားနဲ့မသွားဘူးဆိုတောင်ထိပ်မှာလည်းမလုံခြုံဘူးဂျိုင်ဝမ်းဆိုပို့ဆိုတယ်ဒါပေမဲ့ဖះနဲ့သွားတဲ့အခါမှာလဲတသမတ်ထဲငါဟာအစင်မြဲတောင်ထိပ်မှာရှိတဲ့အတ္တတာရှိမယ်လို့တွေးလို့မရဘူး။ဆာလ23ကိုဖတ်တဲ့အခါမှာဒီတိုးတွေအတွက်စိမ့်လဲနဲ့ကြက်စားရကိုရှာဖွေတဲ့တိုးထင်းဟာတိုးတွေကိုခေါ်သွားတဲ့အခါမှာဘာကိုဖျက်ရလဲဆိုရင်တင်မင်းအရေးလွှမ်းမိုးသောခြံကိုဖျက်ရတယ်။နောက်တောင်တစ်ခုနောက်စက်ချက်တစ်ခုကိုတိုးထင်းကခေါ်သွားတဲ့အခါမှာတိုးတွေကိုသူခေါ်သွားတဲ့နေရာသည်တိုးတွေအတွက်အနယ်ရှိတယ်လို့ထင်ရတဲ့နေရာဒီနေရာမှာသတိထားစေချင်တာကတေမင်းအရိပ်လွှမ်းမိုးတာဖြစ်တယ်တေမင်းတကိုးလွှမ်းမိုးတာမဟုတ်ပါဘူးအရိပ်ဆိုတာ6လက်ယုံမဲ6လို့ရတာဒုက္ခပေးလို့မရပါဘူးဒါပေမဲ့ဘာကြောင့်ကျွန်တော်တို့အဲ့ဒီလိုနေရာမျိုးမှာအဲ့ဒီလိုအခြေအနေမျိုးမှာဒုက္ခရောက်လေရှိတယ်လဲဆိုရင်နှဆိုး6လက်ရင်ပြဿနာက6လက်ရင်ကျွန်တော်တို့ကလန့်သွားပြီတကယ်တော့နှဆိုးကကျွန်တော်တို့ကို6လို့ပဲရတာတကယ်တမ်းတော့ကျွန်တော်တို့ကိုထိခိုက်အောင်လုပ်လို့မရဘူးကျွန်တော်တို့ကိုထိခိုက်အောင်လုပ်တို့ရတာလေကျွန်တော်တို့ကိုယ်တိုင်ပဲသူ6လို့ကျွန်တော်ကြောက်သွားပြီဆိုအဲကျွန်တော်ကိုယ့်ကိုဒုက္ခပေးတာပဲအဲ့တော့ဖခင်နဲ့တွားလာတဲ့အခါမှာတချို့တွေကငါတို့ဂျိုင်ဝမ်းကိုဘယ်တော့မှမဖျက်ရဘူးလို့ expect လုပ်ထားတဲ့အတွက် wrong expectation ရှိတော့ကြောင့်အဲ့လိုဂျိုင်ဝမ်းရောက်လာတဲ့အခါမှာမပြင်ဆင်ထားတဲ့အခါမှာ shock ဖြစ်ကုန်တယ်ဖခင်ငါတို့နဲ့မရှိတော့ဘူးလားဖခင်ငါတို့နားမှာမရှိတော့ဘူးလားတကယ်တော့ဆာလ23ကိုသင်ဖတ်တဲ့အခါမှာဖခင်ရဲ့ရှိခြင်းဖခင်ရဲ့မျက်မှောက်တော်ကိုအထင်ရှားဆုံးခံစားရတော့နေရသည်ဂျိုင်ဝမ်းဖြစ်တယ်အကယ်၍တေမင်းရဲ့လွှမ်းမိုးသောဂျိုင်တဲသို့ရှောက်သွားရတော်လဲဘေးရနေကိုမကြောက်ပါအเจ้าမူကငါသည်ပညာရှိတွေငါသည်တော်၍ငါသည်အစွမ်းရှိငါသည်အင်မတန်မှညံထက်၍မဟုတ်ဘူးအเจ้าမူကကိုတော်သည်အကျွန်ုပ်နဲ့အတူရှိတယ်ဒီနေ့ဖျားဟာတောင်ထိပ်မှာပဲကျွန်ုပ်နဲ့အတူရှိတယ်ဖျားမဟုတ်ဘူးကျွန်ုပ်ဖြတ်တန်းနေတဲ့ဂျိုင်ဝမ်းထဲမှာလည်းကျွန်ုပ်နဲ့အတူရှိတော်ဖျားဖြစ်တယ်ဒီနေ့ဒီမှာဘလို့ဂျိုင်ဝမ်းမျိုးတွေဖြတ်နေလဲကျွန်တော်မသိဘူးတခါလေကြာရင်ကျွန်တော်တို့ကတချို့နေရာတွေမှာကျွန်တော်အခုပိုင်တဲ့နေရာကျွန်တော်ချင်လဲတဲ့နေရာကျွန်တော်ကျွမ်းကျင်တဲ့နေရာတွေမှာကျွန်တော်မလဲဘူးဆိုတော့ဖခင်က now new experience ကိုခေါ်သွားတဲ့အခါမှာကိုမလျှောက်တက်ကိုမသွားတက်ကိုမလှုပ်တက်တဲ့အခါမှာတခါလေကျရင်လဲကြတယ်တခါလေကျရင်လွဲကြတယ်အဲ့တော့ကျွန်တော်တို့မာနကြီးစရာအကြောင်းမရှိဘူး
ဘာကြောင့်လဲဖခင်ခေါ်သွားတဲ့လမ်းမှာကိုမလျှောက်တတ်တဲ့လမ်းနေအများကြီးရှိနေတယ်အဲ့ဒီမလျှောက်တတ်တဲ့လမ်းကိုရှောက်ရင်းရှောက်ရင်းနဲ့ပဲကျွန်တော်တို့လဲနိုင်တဲ့အခြေအနေရှိတယ်လွဲနိုင်တဲ့အခြေအနေရှိတယ်ဒါပေမဲ့ဘယ်ထဲမှာလဲတာလဲဖခင်ရဲ့အကြံစီထဲမှာတွားရင်းနဲ့လဲတာပဲဖခင်ရဲ့အကြံစီထဲမှာတွားရင်းနဲ့လုံးဝမလဲဘူးလို့တော့မထင်နဲ့အကြံစီထဲမှာတွားတဲ့သူတွေလဲတာအများကြီးပဲစံစာထဲမှာအဲ့တော့အဲ့ဒီလိုလဲတဲ့အခါမှာကောင်းသောသူ၏ခြေရာကိုတဲ့ဖခင်ပဲ့ပြင်းတယ်သူတွားရလမ်းကိုနှစ်တက်တယ်အဲ့ဒီလိုဟာလဲပေမဲ့လဲဆုံးရကိုမရောက်ဘူးတဲ့ဘုရားကလက်တော်နဲ့စောင့်ထိန်တယ်ကောင်းသောသူ၏ခြေရာဆိုတာအချင်းစာရိတ္တတွေကောင်းမွန်နေတယ်ဆိုတာထက်ကောင်းသောသူဆိုတာဘုရားရဲ့စကားကိုဝန်ခံပြီးဘုရားခေါ်တဲ့လမ်းတိုင်းရှောက်တော်သူရဲ့ခြေလမ်းကိုဆုလိုတာဖြစ်တယ်အဲ့တော့သူကဘုရားရဲ့စကားတိုင်းတွားတဲ့အခါမှာသူလဲတဲ့အခြေရှိတယ်ဘာကြောင့်လဲသူ့ရဲ့အတွေ့အကြုံနဲ့ရှောက်လို့မရတဲ့ခြေလမ်းတွေဖြစ်လာပြီသူ့ရဲ့အသိဉာဏ်နဲ့လိုက်မမီတဲ့ခီးလမ်းတွေဖြစ်လာတဲ့အခါမှာသူလဲတဲ့အချိန်ရှိပါတယ်လွဲတဲ့အချိန်ရှိပါတယ်ဒါပေမဲ့အဲ့ဒီအနာမှာရှိတဲ့ဖခင်ကသူလဲတဲ့အခါမှာလဲတဲ့နေရာမှာဒီတိုင်းမထားဘူးအဲ့ဒီရှိတဲ့ဖခင်ကလဲတဲ့သူကိုပြန်ပြီးတော့မှဆုံးရမရအောင်ထူပင်းတဲ့ဖခင်ဖြစ်တယ်အဲ့ဒီအတွေ့အကြုံတွေဖြတ်ပြီးတော့မှဩငါကလေငါဟာငါရက်တိနိုင်တယ်လို့အရင်တော့ကထင်ခဲ့ဘူးတယ်ဒီလမ်းနေဖြတ်တော့မှပဲဖခင်မရှိရင်ငါမဖြစ်ဘူးဆိုတာဂျိုင်ဝမ်ဖြတ်ဘူးတဲ့သူပဲသိတယ်ใจวันมาเผ็ดพูยเองเราไม่ติดอูตะชู่ฤกะตะเฉิงลงตองไถ่ไปณีได้คามาตองไถ่มาเวจ่ายยึกแค่ได้คามาพยาเนี่ยใจวันก็ไม่เผ็ดแค่ได้คามาพยาก็ปลาลอกที่โลอ่ํามันเราไม่ติดจ๋าแล้วจ้ะใจวันณีสร้าตะเกยတော့พยาเนี่ยผิดชิ้นကိုตาล้วยติดเสียในญาติဖြစ်တယ်ติ่ตั่วพยาทิกะบลาลโลอัดละติ่ตั่วพยาทิกะบลาลจี้เม็ดละติ่ตั่วพยาทิกะบลาลก้าวเม็ดละติ่ตั่วพยาก็บลาลไม่ชิมะเป็ดผิดณีละสร้ากูใจวันณีก็ตะเตถูละအဲ့တော့တေမင်းကြီးလွှမ်းမိုးတဲ့ချိန်ကိုကို၆လန့်ချင်းနေရှိနေတယ်ကိုကိုဆွဲချတဲ့အရာတွေရှိနေတယ်ကိုကိုလဲအောင်လုပ်မဲ့အရာတွေရှိနေတော့ညာလေအဲ့ဒီလမ်းကဘုရားခေါ်တဲ့လမ်းဖြစ်နေတော့ကြောင့်အဲ့ဒီနေရာမှာလဲတော့သူကိုဘုရားကထူမပြီးနောက်ထပ်တောင်းတဲ့တခုကိုရောက်အောင်ပို့ဆောင်တဲ့ဘုရားဖြစ်တယ်တောင်းထိပ်ပေါ်မှာဟာလေလုယာအော်တာလွယ်ပါတယ်လူတိုင်းအော်တတ်တယ်အလုံးစင်ပြင်းနေတော့ဟာလေလုယာလာကထူတဲ့ချိန်ဟာလေလုယာအကျွေးစာရောက်တဲ့အချိန်ဆုံး hallelujah မပေါ်တော့ဂျိုင်ဝမ်နဲ့မှာ hallelujah အော်နိုင်မှုဘုရားသခင်တင့်ကိုတင်ပေးနေတယ်ဂျိုင်ဝမ်နဲ့မှာဘုရားကကောင်းမြတ်တဲ့ငါတတ်နိုင်တယ်ငါမဆာနိုင်တယ်လို့ဘုရားကတင့်ကိုတီးစေခြင်းနဲ့ငါနဲ့သွားတဲ့လမ်းမှာငါကလေမင်းကိုတောင်ထိတ်မှာပဲမဆာနိုင်တယ်ဘုရားမဟုတ်ဘူးတောင်ထိတ်မှာပဲကွဲကံနိုင်တယ်ဘုရားမဟုတ်ဘူးငါကဂျိုင်ဝမ်နဲ့မှာမင်းနဲ့အတူရှိပြီမင်းကိုမဆာနိုင်မင်းကိုကွဲကားနေတဲ့ဘုရားဖြစ်တယ်လို့ဘုရားကကျွန်တော်တို့ကိုတီးစေခြင်းနဲ့ဒီနေ့ကျွန်တော်တို့ယုံကြည်တဲ့ခါလေးကြာရင်လေအတန်းတော်တတ်ခြင်းနဲ့စာမေးပွဲမဖြေခြင်းဘူးใช่ว่ามาเผ็ดไปเนี่ยนอกแท้ตองไถ่กูจรุไม่ยောက်နိုင်ဘူးတင်အခုရှိနေတဲ့တောင်ထိတ်မှာခြေနဲ့နေတယ်ဆိုရင်လေဖះကဂျိုင်ဝမ်းထဲကိုဆင်းသွားတဲ့ခါမှာတင်တောင်ထိတ်မှာတယောက်တည်းကြံကလေးမှာဖះကတောင်ထိတ်မှာပဲအစင်မြဲမရှိဘူးဂျိုင်ဝမ်းထဲကိုလည်းကျွန်တော်တို့ကိုခေါ်ရဲဖះဖြစ်တယ် God is the God of mountain as well as the God of the valleys